somiamo Dio ne sia sigeri Giama cimya tu pandike Dio na tu semukeri Nunya soga shuigi Nita sine tu pashike Yeshu jana Dashiri Yeshu jana Chesori Yeshu jana Bisori Yeshu jana Alo mình là bà Chuyện là quan trọng nó Siêu dọa cho nó rốt tập bắt lông lông Quê cả sao má bì rô Thì tân xin đó bế mà nó má Là yào bì rô hú kiêu này áo Làm chả bố sao bế đệ Thao ra phián thì khi nhẹ bông đồ gô rô đi Cả bà assess thao ra Tìm nhé bà xì đó Amen Yàoတိုင်းngủ lệ bế Yeshu nà mà để chú sô bà đấy Thì cái này cho nó suy nuôi mẹ Cháu nhà cả đó Lung ghé đấy bà cả accept hết bà Cao sinh cả đó Khari yang owa da Khonapa Khari yang owa da khonapa Hô yên ngà cho nó Khari yang Tila ngà bà cháu cho nó suy nuôi bì bì Aku cho nó Khari yang owa da khonapa đấy mà Taba napa tông ba lê ba thi ảo Lung ghé đấy bà cả cho nó suy nuôi bà đấy Cú đi cái này đó cho nó ngã chào khổ cho nó suy nghĩ mà biết đấy nó, ấy đó, bà mau sống này cho nó chén sả biến pháp à mẹ, lúc cái đó bắt cả cho nó pháp bị đó biết đấy biến pháp mẹ, ấy phải khăn gì lê, anh nghe lê cái này chào khổ cho nó biến pháp mẹ, tiền đó khó rồi mua chuyện này tất sang đó, nhiều lên chuyện đập ba Thế độ khó tuyến đó một niệm gì Cô đã cô Vinh nhân tí sĩ Ta khen đà bà Dông chí dân đà bà Bát đi dân đà bà Khát tinh đó ngà rùi ạ bà phía đó Phá ta khen đà su tí sĩ đó mù ý Thô phá ta khen đi khát tinh đó ngà rùi ạ bà mà sĩ đó mù ý Khát tinh đó ngà rùi Nì Nằm bia đồ mùi Khát tinh đó ngà đôi ạ thế này lệ Xí đồ mùi Phát giá đó chàng phía Yào đáy ngộ phía xin tích bản cao đi bì bà xế Amen Đi cái này Cho nó rồi yé Khari yang ô wà là con nà bà Cô bà sắc kì mà lung ghé đẹp bà cả bì bì đá cháu yà Chết lý chết cái lý hú À tù gạo này cho nó trên chông rồi Biến biểu trình bà đấy Nó Bà máu giống Chén xa bà biểu đấy Cho nó rồi mà Cô đã cùng về xí đấy Khari đó đi u gạo phía biểu À tên đó đi Khăn đá cô phía đấy Cho nó rồi á lông đi Khăn đá cô phía chá đấy Khăn đá cô ta cô thế xí đấy Yông chí tu á lông đi Khăn đá cô ta cô về Âm nhá chí mì xí Mì ra mặt thả bà Ta cháu Cho nó rồi đi Ta lông tu hòa đi phía đấy Number 1 Vinh nhân ta vinh nhân đẹp xí đấy Bà vinh nhân đấy Holy Spirit Phá ta khen ya vinh nhân đó Khari đó ya vinh nhân đó Tông bà ta su thế cả Ta su phía đó Ta bà phía đó vinh nhân đó phía đấy Đi vinh nhân của cho nó đó Á tu xí chá này số yên Cho nó đó á lông đi Ta lông ta hòa đi phía đấy Cho nó đó đi vinh nhân mà á lông Mà su vũ số yên Ta lông tu hòa thì bị phía này Ta chẳng vinh nhân ta bà bế xí để cho nó rung mà Yông chí đủ đánh của biểu nó Kẻ nào đó khu gà bà Nằm bà tông à Nhô lên trên ta bà bế xí để Anh đi nhô lên trên ta bà gà bà lệ Khari yàn đu yê nhô lên trên sủ ra Nằm sống đó cả là mà Phá ta khen nè á tù xí bù Khari đó nè á tù xí bù Nằm sống chê mà Ta khen xưa chua là đây cả mà Cho nó rồi á lông đi Ta nè á đấy mà thao ra xí bù ở bù Á lông á cho nó rồi miêu lên bà Đi miêu lên chất bà đi mà Cho nó rồi á lông đi Su nè ra đấy
နောက်တစ်ခုကပါလေနံပါတ်4ကတခင်တစ်ပါးပဲရှိတယ်နော်ကျွန်တော်တို့အဲ့ဒါဆွေးနွေးပြီးတခင်တစ်ပါးပဲရှိတယ်တခင်နှစ်ပါးမရှိဘူးရှင်းတော့ခရိယန်တွေမာတာနော်မာတူရာအသေးခံကြတဲ့အချက်ကလေးတခြားပါမှာမဟုတ်ယေရှုဒီတခင်ဖြစ် Jesus is Lord ဒီဟာလေးတစ်ခုတည်းနဲ့သူအသေးခံကြတယ်ဘာဖြစ်လို့လဲ Caesar is Lord လို့ယောမ empire ကြီးကအော်နေတဲ့အချိန်မှာခရိယန်တွေက Caesar ဒီတခင်ဖြစ်တယ်လို့သူတို့မပြောနိုင်ဘူးဘာဖြစ်လို့လဲကျောက်တို့မှာတခင်တစ်ပါးပဲရှိတယ်ယေရှုခရစ်တော်ကလွဲရင်ကျောက်တို့မှာအခြားသောတခင်မရှိ Jesus is Lord ယေရှုဒီတာတခင်ဖြစ်တယ်လို့အဲ့ဒီချက်ကလေးတို့အသိခံကြတယ်ဒီကနေ့ကျွန်တော်တို့ကခရစ်တော်ဆိုတော့ဖယားသခင်ရဲ့သားတော်တပါးဒီကိုကျွန်တော်တခင်လို့ကျွန်တော်ခေါ်သလားကျွန်တော်တို့မှာတခင်ဘယ်နှပါးရှိတယ်လဲကျမ်းစာပြောပါတယ်ယုံကြည်သူအားလုံးမှာတခင်တပါးပဲရှိတယ်ဒီတခင်တပါးတူတယ်ဆိုရင်ကျွန်တော်တို့အားလုံးဒီတလုံးတဝတည်းမဖြစ်နိုင်စရာအကြောင်းမရှိဘူးကျွန်တော်တို့တလုံးတဝတည်းမရှိဘူးဆိုရင်ကျွန်တော်တို့ရဲ့တခင်ဒီတပါးတည်းမဟုတ်တဲ့အတွက်ကြောင့်ဖြစ်တယ်ဆိုတာသိထားတယ်။အော်ဒီချက်ကကျွန်တော်လွန်ခဲ့တဲ့ဘက်ကဆွေးနွေးပြီးသားအကြောင်းဖြစ်တယ်နော်။အခုကျွန်တော်ဒီနေ့စပါကျွန်တော်တို့ရဲ့ဩဝါဒနံပါတ်5ဖြစ်တဲ့ယုံကြည်ခြင်းတပါး one faith ဒီကြောင်းလေးကိုကျွန်တော်ပြောချင်ပါတယ်။ကဲလူတယောက်ကမေးတယ်ကျွန်တော်ခရိယန်တွေဟာယုံကြည်ခြင်းတူတယ်ဆိုရင်ဘာကြောင့်မလို့ကွဲပြားနေကြတာလဲဘာလို့ခရိယန်တွေဟာအကွဲကွဲအပြားပြားဖြစ်နေရတာလဲယုံကြည်ခြင်းတူတယ်လို့ကျွန်တော်တို့ပြောတယ်မဟုတ်လားဘာဖြစ်လို့ကွဲတာလဲစဉ်းစားကြရမယ်နော်ကွဲတယ်ဆိုကြတဲ့ကယုံကြည်ခြင်းမတူလို့ဆိုတာသိချတယ်လားကျွန်တော် Google မှာကြည့်လိုက်တယ်ခရိယန်ဂိုင်းဘလောက်ရှိတယ်ဆိုတော့ကျွန်တော်ကြည့်လိုက်တဲ့အခါမှာအော်စရာတွေ့ရတာကဘာပေါ်မှာခရိယန်ဂိုင်း3000ကျော်ရှိတယ်စဉ်းစားကြည့်ဘလောက်ထိကွဲပြားနေကြတယ်ကဲအမေရိကမှာ United States မှာ1200ရှိတယ်အသင်းတော်ဘလောက်ကွဲကြတယ်ဒါကြောင့်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့ဒီတလုံးတဝါဒီမဟုတ်ဘူးဆိုတာရှင်းနေတာပဲတို့မိတ်ဆွေတအားကြီးလည်းစိတ်မပြတ်ပါနဲ့အောင်ကွဲတယ်ဆိုနေရမှာအဓိကပါဒေသန္တရပထဝီအရာကွဲတာကတော့ဒါတဘာဝပဲဒါကျွန်တော်ညင်းလို့မရဘူးအမေရိကန်နဲ့မြန်မာပြည်နဲ့မကွဲလို့မရဘူး state တဲ့တော့မှတူဘူးလား California Arizona ဥပမာ Southern Baptist ဆိုတာဆို Southern Baptist Convention ကိုကြည့်လိုက်တဲ့အခါမှာ American တပြည်လုံးတော့နော် United States ကြီးတစ်ခုလုံးကိုခြုံထားတဲ့Baptist နော်Baptist Convention ဆိုတာရှိတယ် Southern Baptist Convention ဒါပေမဲ့ပြည်နယ်တိုင်းမှာလည်းရှိတယ်ကျွန်တော် California မှာနေတော့ဆိုလို့ရှိရင် California Southern Baptist နဲ့ကျွန်တော် join ထားတယ်အခု Arizona ရောက်တဲ့ခါကျ Arizona Baptist Convention နဲ့ကျွန်တော်ပြန်ပြီးတော့ဆက်သွယ်တယ်ဒါဆိုရင်တခြားစီလားမဟုတ်ပါဘူးအတူတူပဲတိုးတော့နေရာဒေသန္တရပထဝီရကွဲတာဒီလိုကွဲတာကိုကျွန်တော်တို့ကွဲတယ်လို့မခေါ်နဲ့အဲ့လိုသဘောထားမတိုက်ညီတဲ့အတွက်ကြောင့်နော်ယုံကြည်ခြင်းမတူတဲ့အတွက်ကြောင့်ကွဲတယ်လို့ကျွန်တော်မပြောပါဘူးအဲ့ဒါတော့ယုံကြည်ခြင်းတူတယ်ခံယူချက်တွေလည်းအကုန်တူတယ်ဝိနည်းထုံတန်းလည်းအကုန်တူတယ်တိုးတော့နေရာကွဲတဲ့အတွက်ကြောင့်မလို့ကွဲတာအဲ့ဒါဟာကျွန်တော်တို့ကွဲခြားတယ်ကွဲတယ်လို့ကျွန်တော်မပြောနိုင်ပါဘူးချိန်နေရပါတော့ဒါအဲ့ဒါကြောင့်အဲ့ဒါလိုကွဲတာမျိုးကလွဲရင်ဂိုင်းကနနာမည်အမျိုးမျိုးထွင်ပြီးတော့ကျွန်တော်တို့ကွဲကြတာတွေကစဉ်းစားကြည့်လိုက်ရင်တော့စိတ်ပြည့်စရာတော့ကောင်းတယ်နော်ကဲတော့ဘာကြောင့်မလို့ကျွန်တော်ယုံကြည်ခြင်းမတူကြတာလဲ
အဲ့ဒါလို့ကွဲတာပါကြောင့်ယုံကြည်ခြင်းမတူဒါပေမဲ့ကျမ်းစာတော့ပြောတယ် one faith ယုံကြည်ခြင်းတစ်ပါးတည်းရှိတာတို့တော့ကျွန်တော်တို့ကွဲနေကြတယ်ဘာကြောင့်လဲယုံကြည်ခြင်းမတူယုံကြည်ခြင်းမတူတဲ့နေရာမှာအရေးကြီးဆုံးဘာကြောင့်မတူရတယ်လဲချက်ကလေးကျွန်တော်ပြောချင်ပါတယ်လူငယ်တဲ့ပတ်ကလည်းကျွန်တော်ဟိုလာတော့လည်းကျွန်တော်ရှင်းပြပေးတာပါယုံကြည်ခြင်းအကြောင်းကိုကျွန်တော်အသေးစိတ်ရှင်းပြတော့မှပြောပြီးအခုကျွန်တော်ပြန်နှွေးခြင်းတယ်ယုံကြည်ခြင်းလို့ပြောတဲ့အခါမှာကျွန်တော်တို့ယုံလိုက်တဲ့ယုံကြည်ခြင်းအရေးမကြီးဘူးကျွန်တော်တို့ရဲ့ယုံကြည်ခြင်းကျွန်တော်တို့ဘက်ကယုံကြည်ခြင်းကိုတခါတည်းအကြီးကျယ်အပေါ်ကိုကျွန်တော်တင်လိုက်တာနဲ့ဒီပြန်နဲ့ဂိုင်းကနာတွေကွဲကုန်တာအရေးကြီးတာကျွန်တော်တို့ကယုံကြည်လိုက်တဲ့အရာထက်ဘယ်သူ့ကိုကျွန်တော်တို့ယုံကြည်တယ်ဆိုတဲ့ချက်ပဲဟာလေလုယာ praise god ကျွန်တော်တို့ဒီကနေ့ဘယ်သူ့ကိုယုံတယ်လဲ the object of your faith ကျွန်တော်တို့ယုံလိုက်တဲ့ပုဂ္ဂိုလ်အဲ့ဒါအရေးကြီးဆုံးပဲကျွန်တော်တို့ဘက်ကယုံတာတော့ဘယ်လိုနည်းနဲ့ယုံကြည်ခြင်းအမျိုးမျိုးဖြစ်နိုင်တယ်လူဘက်ကနေယုံပုံယုံနည်းအမျိုးမျိုးကွဲပြားနိုင်တယ်သို့တော့ကျွန်တော်တို့ဘယ်သူ့ကိုယုံတာလဲအဲ့ဒီကျွန်တော်တို့ယုံလိုက်တဲ့ပုဂ္ဂိုလ်ဒီခရစ်တော်ဖြစ်တယ်ဆိုရင်ကျွန်တော်တို့မှာကွဲပြားစရာအကြောင်းမရှိဘူးတည်တည်ချာချာစဉ်းစားပါကျွန်တော်တို့ဒီခရစ်တော်ကိုပဲအားလုံးအတူယုံကြည်ကြတယ်ဆိုရင်ကွဲစရာရှိနိုင်မလားဒါဆိုရင်ကျွန်တော်တို့ကွဲနေကြတယ်လက်တွေ့အဖြစ်ကွဲနေတာကိုတွေ့ရတယ်အဲ့ဒါဘာကြောင့်လဲခရစ်တော်ကိုကျွန်တော်တို့ယုံတဲ့နေရာမှာကျွန်တော်တို့ဘက်ကယုံပုံမတူတဲ့အတွက်ကြောင့်ဖြစ်တယ်မှတ်ထားပါခရစ်တော်ဖျားတဲ့တာခရစ်တော်ကိုကျွန်တော်ယုံကြည်တဲ့နေရာမှာယုံကြည်ခြင်းလွဲမှားနေတယ်ပမာစကားပုံရှိတယ်ဖျားမှတ်လို့ကိုးကွယ်ပါတယ်ဖွတ်ထွက်ခါမှတောင်ဖို့မှန်းသိကြားဖို့လို့ရှိနော်အတိတ်ပဲဘယ်လိုလဲဆိုတော့ဗမာပြည်မှာတောင်းရှင်ကျွန်တော်တို့ပကံတို့ဘာလို့မှဆိုလို့ရှိရင်အိုးနေရာတိုင်းမှာဇေဒီပထိုးအဟောင်းနေရှိတယ်ဇေဒီပထိုးတော့ဖျားပေါ့နော်သူတို့ပကိုးတာအဲ့ဒီပကိုးတာဟောင်းသွားတဲ့အခါမှာသူတို့ပြန်မပြင်ဘူးသူအောင်းစရာကောင်းတယ်အသက်ဆောက်တာကိုပဲသူတို့အာရုံစိုက်တယ်အဟောင်းကိုပြင်တဲ့အကျင့်အသူတို့မှမရှိဘူးအဲ့တော့အဟောင်းတွေတည်းပြစ်ထားတယ်ပြစ်ထားတဲ့ဥစ္စာနှစ်ပေါင်းကြာလာတဲ့ခါကျမိုးကရွာအပင်တွေကပေါက်တခါမြေကြီးတွေတဲ့ခါရောနောက်ဆုံးကြာလာတဲ့ခါကျတော့ပုံစံကနော်ဥစ္စာဖျားစေဒီနဲ့မတူတော့ဒါပေမဲ့အမြင့်ဖြစ်တယ်ဆိုလူတယောက်ကဒီအမြင့်ကျလိုက်တဲ့ခါဒါအရင်တော့စေဒီပထိုးဖြစ်ရတယ်ဒါဖျားပဲဆိုမှတွားရှိခိုးတယ်တဲ့ဒါပေမဲ့ရှိခိုးနေတော့ဘာဖြစ်ဆိုအဲ့ဒီမြေကြီးအောက်ကနေတခါအပေါက်ကလေးကနေဖွတ်တကောင်ထွက်လာတယ်ဟိုက်ဖွတ်ထွက်လာကြည့်လိုက်ခါကျအာငါဖျားမလို့စေဒီမလို့တွားကွက်ဘယ်ဟုတ်လဲဒီကတောင်ဖို့ကြီးဖြစ်နေတာဘူးဒါကြောင့်ဖျားမလို့ကိုးကွယ်ပါဖွတ်ထွက်ခါမှတောင်ဖို့မှန်သိတယ်ကျွန်တော်တို့ခရိယန်တွေအများစုဒီလိုဖြစ်နေကြတယ်ကျွန်တော်တို့ကကိုယ့်ကိုယ်တော့ဖျားကိုကိုးကွယ်နေပါတယ်ခရစ်တော်သခင်ယေရှုကိုပဲကျွန်တော်ယုံကြည်တယ်လို့ကိုယ့်ကိုယ်ကိုသတ်မှတ်တဲ့အချိန်မှာဖျားမလို့ကိုးကွယ်ပါတယ်တကယ်တော့တောင်ဖို့ကြီးကိုကျွန်တော်တို့ကိုးကွယ်နေတယ်တူနေတယ်စစ်မှန်သောခရစ်တော်ကိုကျွန်တော်တို့အတူယုံကြည်တယ်ဆိုရင်ခရစ်တော်ဒီတကိုယ်တည်းဖြစ်တယ်တပါးတည်းဖြစ်တဲ့အတွက်ကျွန်တော်တို့အားလုံးဒီစိတ်နှလုံးသားတပါးတည်းဖြစ်ရဒါကြောင့်မလို့ယုံကြည်ခြင်းတူကအင်မတန်မှအရေးကြီးတယ်ဆိုတဲ့ချက်ခရစ်တော်နဲ့ကျွန်တော်ကဘာဖြစ်လဲခရစ်တော်အပြင်တခြားကျွန်တော်တို့တွဲတာတွေများလို့ခရစ်တော်တပါးတည်းကိုအားမရပဲတခြားတွေနဲ့ပါရဒါလဲလို့ဒါလဲလို့ထပ်ထဲ့တာများတဲ့အတွက်ကြောင့်လူတွေကပြုတ်ပြင်တာများလို့တဲ့အတွက်ကြောင့်အဲ့ဒီဟာကြောင့်လို့ကျွန်တော်တို့ကကွဲပြားနေကြတာကျွန်တော်တွေ့ကြုံပြောပြမယ်ဆန်ဒီယေဂိုမှာကျွန်တော်နေတော့ကနော်အမျိုးသမီးတယောက်ကကျွန်တော်ကောင်းလေးသူမေးပါတယ်ဆရာသခင်ယေရှုကိုဆရာသခင်ယေရှုကိုကိုးကွယ်တယ်သခင်ယေရှုကိုကိုးကွယ်တာထက်ခမဲတော်ဖျားကိုပူကိုးကွယ်ရင်မကောင်းဘူးလားဘာဖြစ်လို့လဲဆိုအဖေနဲ့သားဆိုတော့အဖေပူကြီးတယ်လေဒါကြောင့်တော့ကျမကတော့
တားချက်အဖြစ်ကိုကိုးကွယ်ခြင်းတယ်ဒါတော့သူ့ကိုတနည်းတစ်မျိုးနဲ့သူ့ကိုတရားဟောတယ်လို့ရှိလို့ဖြစ်မှာပဲကျွန်တော်ရှင်းပြတယ် Trinity အကြောင်းကိုခမဲတော်တားတော်တန်ရှင်းတော်ဝိညာဉ်တော်ဒီတဆူတည်းဖြစ်တယ်သုံးပါးဖြစ်တယ်အဖေနဲ့သားခွဲလို့မရဘူးအဖေကိုယုံကြည်သားကိုယုံကြည်ပြီးသားကိုယုံကြည်အဖေလည်းပါသွားတယ်ကျွန်တော်ရှင်းပြတယ်အော်ဒီမှာ Phoenix ရောက်လာတော့လေတခါပဲအမျိုးသမီးတယောက်နဲ့ကျွန်တော်တွေ့ပြန်တယ်စကားပြောရင်နဲ့နောက်ဆုံးမှကျွန်တော်ထုံးစံအတိုင်းကဲဖျားเจ้าလာအောင်နော်လို့ကျွန်တော်ပြန်ခေါ်တယ်တိတဲ့အတိုင်းတော့ဆရာဦးလျံကတော့အမြဲတမ်းလူတစ်နဲ့တွေ့တိုင်းနောက်ဆုံးနေကုန်ချုပ်ပါတော့ဖျားเจ้าလာအောင်နော်ထုံးစံနဲ့ပဲကျွန်တော်ဖျားเจ้าလာအောင်နော်လို့ကျွန်တော်ပြောတာငါမလာချင်ဘူးတဲ့ဘာဖြစ်လို့လဲနေတော့ကတားဖို့ခွေတယ်မဟုတ်လားဒါဆိုခင်ဗျားရောငါတို့ကအမေဖို့ခွေတာဟာဘာဖြစ်လို့အမေခွေကြလားအမေဖို့ခွေတာကောင်းတာပေါ့အဲ့ဒီတားယေရှုကလေအမလေးခိုင်းတာအများကြီးပဲဘာလို့ပါခိုင်းတယ်အမေကဘာမှမခိုင်းဘူးလေအေးစစ်ပဲဒါဆိုကျွန်တော်အမေဆိုတော့ဖျားမို့ဆိုကောင်းကင်ဘုံရောက်လာအမလေးမပူနဲ့ဆရာအမေကသားကိုခိုင်းရင်သားကလုပ်ရတယ်ငါတို့နောက်ဆုံးတည်လို့ရှိရင်အမေကနေဘာပြောမလဲယေရှုယေရှုငါသားသူတို့ကိုအကောင်းကင်ကိုတင်လိုက်လို့ပြောလိုက်ရင်ငါတို့အကုန်လုံးရသွားမှာပဲဒါလည်းသူရဲ့ theology နဲ့သူပေါ့နော်ဒီကနေ့ချစ်တော်မိတ်ဆွေတို့ Trinity ကိုတော့မှကျွန်တော်ကောင်းနားမလည်ပဲခွဲနေကြတဲ့အခါကျွန်တော်ဘယ်လိုတူနိုင်မလဲအဲ့ဒါကြောင့်မလို့ပထမဆုံးနဲ့မပြည့်စုံမလုံလောက်သောယုံကြည်ခြင်းအကြောင်းကိုကျွန်တော်လည်းပြောချင်တယ် incomplete faith ကဲတင်ခြင်းအတွက်ထာဝရအသက်အတွက်မပြည့်စုံယုံကြည်ခြင်းတော့ဟုတ်ပါတယ်သို့တော့မပြည့်စုံအဲ့ဒီချက်ကလေးကိုကျွန်တော်နှစ်ခုသုံးခုလောက်ကျွန်တော်ပြောပြမယ်တစ်ခုကဘာလဲဆိုရင်တဆူတီးသောဘုရားကိုကိုးကွယ်ယုံနဲ့ကဲတင်ခြင်းမလုံတော့ဘူးဆိုတာမှတ်ထားပါဘုရားရှိတယ်ကဘာကျုပ်ဖန်ဆင်းတယ်လို့ယုံကြည်တာလောက်ကလေးနဲ့ကဲတင်ခြင်းအတွက်မလုံလောက်ဘူးဆိုတာမှတ်ထားပါကျမ်းစာဘာပြောလဲယာကုပ်ခန်းကြီးနဲ့ငယ်19မှာဖယားသခင်တဆူတီးရှိသည်ဟုတင်ယုံကြည်ကောင်းပေ၏နတ်ဆိုးတို့သည်ယုံ၍ကြောက်ရွံ့တုန်လှုပ်ကြ၏ဖယားတဆူရှိတယ်လို့ယုံကြည်တာဟာကောင်းပါတယ်မကောင်းဘူးမကောင်းတယ်သို့သောနတ်ဆိုးတွေကလည်းပဲဖယားတဆူရှိမှသူတို့ယုံကြည်တယ်ဒါပေမဲ့သူတို့ကယ်တင်ခြင်းရတာမရဘူးဒါကြောင့်မလို့ဖယားတဆူတည်းရှိတယ်ဆိုတာယုံကြည်ယုံလေးတစ်ခုတည်းနဲ့ကယ်တင်ခြင်းအတွက်မလုံလောက်အကယ်၍ဖယားတဆူရှိတဲ့ယုံကြည်တာလုံလောက်တယ်ဆိုရင်တော့နတ်ဆိုးတွေလည်းယုံကြည်တဲ့နတ်ဆိုးတွေအကုန်လုံးကောင်းကင်ဘုံသူတို့ရောက်ကယ်တင်ခြင်းရမယ်ဆိုတဲ့ဘောပဲကယ်တင်နတ်ဆိုးတွေယုံကြည်ခြင်းကဖယားတဆူတည်းရှိမှတည်တယ်ကြောက်ရွံ့တုန်လှုပ်ကြတယ်ဖယားကိုကြောက်ရွံ့တုန်လှုပ်တယ်ဆိုတာဟာခရိယန်ဘာသာမဟုတ်ပါဘူးခရိယန်ယုံကြည်ခြင်းမဟုတ်ခရိယန်ယုံကြည်ခြင်းဒီဖယားကိုမကြောက်ဖယားကိုချစ်တာဖယားကိုယုံသေးတာဖယားကိုလေးစားတယ်ဖယားကိုမျက်နှိုးတယ်ဖယားကိုတွေ့တာတယ်အဲ့တော့နတ်ဆိုးတွေကဖယားတဆူရှိမှသိတော်လဲသူတို့ရဲ့ဘဝပြောင်းလဲသလားဆိုမပြောင်းလဲဘူးသူတို့ယုံကြည်ခြင်းမလုံတော့ဘဝကိုမပြောင်းလဲတဲ့နော်စိတ်နှလုံးသားကိုအသက်မပြုတ်ပြင်တဲ့ယုံကြည်ခြင်းဒီစစ်မှန်သောယုံကြည်ခြင်းမဟုတ်ဘူးကျွန်တော်နောက်ဒုတိယခုနေနဲ့နော်နောက်ဒုတိယပြောယေရှုသည်လူသားအားလုံးကိုကယ်တင်တယ်မှန်တယ်နော်သခင်ယေရှုသည်လေဝါကတိုင်ပေါ်မှာအသေးခံတဲ့အခါမှာဂျူးလူမျိုးတွေတတ်တတ်မှုအားလုံးအတွက်သူအသေးခံခဲ့တယ်ဒါကြောင့်သခင်ယေရှုသည်လူသားအားလုံးကိုကယ်တင်ခဲ့တယ်လို့ယုံကြည်တာဒီမမှားဘူးမှန်တယ်သို့တော့မလုံလောက်ပါကျွန်တော်ပြောပြဘူးလေနော်
အားလုံးဆိုတဲ့ထဲမှာကိုမပါဘူးဆိုရင်အတိတ်ပဲမရှိဘူးအဲ့ဒီပကြီးဆရာနဲ့ဟိုကလေးအကြောင်းကျွန်တော်ပြောပြမှုပါတယ်ပကြီးဆရာကြီးကတခင်ရွှေရဲ့ပုံကိုဆွဲနေတယ်ကျွန်တော်ကတ်တိုင်ပေါ့ကြည့်ပြီးတော့လူငယ်တွေကစိတ်ဝင်စားတဲ့အခါဦးလေးကဘာရုပ်လဲဘာဆွဲတာလဲဆိုတော့ဒါဘုရားသခင်တားတော့သခင်ယေရှုပေါ့သူဘာလုပ်တာလဲတဲ့မှာဒါလေဝါကတိုင်ပုံမှာအသေးခံတာဘာဖြစ်လို့အသေးခံတာလဲကဘာပေါ်မှာရှိတဲ့အဖြစ်သားတွေအားလုံးကိုကယ်တင်ဖို့ပေါ့ကလေးစဉ်းစားဒါဆိုဦးလေးရောပါလားချက်ချင်းမဖြစ်နိုင်သူမစင်စားမိယေရှုဒီတကဘာလုံးကာကွယ်ကဲကတဲ့နေဆိုတော့သူသိတယ်အလို့ရတယ်တိုးတော့ဦးလေးရောပါလားလို့ပြောတဲ့ခါကျတော့သူ့ကိုယ်သူပြန်ဆန်းစစ်တော့သူ့ကိုယ်သူစိတ်မချတော့ဒါကြောင့်မလို့ချစ်တော်မိတ်ဆွေယေရှုရဲ့အသေးခံခြင်းဒီတကဘာလုံးမှာရှိတဲ့လောကီသားတွေကိုကယ်တင်တာဖြစ်တယ်လို့ယုံကြည်ခြင်းတစ်ခုတည်းနဲ့မလုံလောက်ဘူးဆိုတဲ့ချက်ကလေးကိုကျွန်တော်ပြန်ပြီးတော့ပြောပြချင်တယ်ကဲနံပါတ်3အချက်အနေနဲ့ယေရှုရဲ့ကယ်တင်ခြင်းအကြောင်းတမန်ကျမ်းစာအကြောင်းဖျားသခင်အကြောင်းအကုန်လုံးသိနာလေတာဟာကောင်းပါတယ်သို့တော့ကယ်တင်ခြင်းအတွက်မလုံလောက်ပါယေရှုအကြောင်းမှာသိတယ်ကယ်တင်ခြင်းအကြောင်းပြောနိုင်တယ်သိတယ်ဆိုတာနဲ့ကယ်တင်ခြင်းမရပါဘူးနော်သိယုံနဲ့မရကျွန်တော်ရင်တော့ပြောမှုတယ်အထူးသဖြင့်ဂျာမနီFrance အင်္ဂလန်နေမှာအမေရိကန်မှာလည်းတချို့ကျမ်းစာကျောင်းနေမှာကျမ်းစာသင်ပေးတဲ့ professor ကြီးတွေဟာအားလုံးခရိယာန်မဟုတ်ကြဘူးမခရိယာန်တဲ့ professor တွေလည်းရှိတယ်သူတို့ကဒီကျမ်းစာဒီ theology အကြောင်းကိုလေ့လာကြားတဲ့အခါစိတ်ဝင်စားကြတယ်ဒီဥစ္စာကိုငါသင်ချင်တယ်ဒီဥစ္စာလေးကိုပြန်ပြောရင်းနဲ့ငါအသက်မွေးဝမ်းကြောင်းချင်တယ်ဆိုတဲ့စိတ်တစ်ခုတည်းနဲ့ကျမ်းစာအကြောင်းကိုတက်မှာကောင်း Old Testament theology New Testament theology Biblical theology systematic theology အကောင်တော့တေးချာနေစတဲ့ကြာကြာနဲ့တော့တင်ထားတယ်မှတ်ထားစာမတွေလည်းအမှတ်ကောင်းတဲ့သူအောင်ပြီးတဲ့အခါအဲ့ဒီကျောင်းမှာသူဆရာပြန်ရှောက်အောင်ထားတဲ့သူဆရာပြန်ခံတယ်တင်ပေးတယ်တင်ပေးတာတော့မှန်သလားမမေးနဲ့အားလုံးအမှန်ကြီးပဲအမှားတစ်ခုမှမပေါ့ကောင်းခရိယာန်ယုံကြည်ခြင်းအသေးချောင်းတော့တင်ပေးနိုင်တယ်သို့တော့သူတို့ကအသက်မွေးဝမ်းကြောင်း professional အလားရတော့တင်ပေးတာသူတို့ကိုယ်တိုင်ကမယုံဘူးဒါကြောင့်မလို့ဖယားတရားအကြောင်းသိယုံနဲ့ယုံကြည်တာမဟုတ်ဘူးကဲတင်ခြင်းအကြောင်းကိုသူများစီမှာအလွတ်ပြောနိုင်တာနဲ့ကိုကတကယ်ပဲကဲတင်ခြင်းရတာဟုတ်ချင်မဟုတ်ဘူးကဲတင်ခြင်းဆိုတာဖယားသခင်နဲ့လူဒါ relationship လူတယ်ဒါကြောင့်တော့ကျွန်တော်သိတယ်ဒါကြောင့်မလို့ကဲတင်ခြင်းနဲ့ပတ်သက်လို့ရှိရင်လူတွေအများကြီးဟာမှားယွင်းကြတယ်အဲ့ဒီပိုင်းတွေလူတယောက်ဟိုတခါတော့ကျွန်တော်ကိုယ်တိုင်တော့မကြည့်ပါဘူးကျွန်တော်သားပြောပြတာအဖေတဲ့ Facebook မှာတွေ့လိုက်တယ်လူတယောက်ကကြီးကျယ်ခရိယန်တွေကို challenge လုပ်တယ်နော်ဘယ်လို challenge လုပ်လဲဖယားသခင်ကလူမဲဒါဒီတော့လူမဲဖြစ်ပါစေသူလူဖြူဖြစ်စေဆိုပြီးတော့ဖန်ဆင်းတဲ့ဥစ္စာခင်ဗျားတို့ကျမ်းစာထဲမှာရှိတယ်ဆိုရင်ပြပါခုချက်ချင်းပြပါကျွန်တော်ခရိယန်တဲ့ဝင်တယ်ကျွန်တော်ခရိယန်ဖြစ်တယ်ကျွန်တော်ဒီဖျားကိုယုံတယ်အဲ့လိုပြောတယ်ကျွန်တော်သားလည်းသိချင်တယ်အဖေအဲ့ဒါဘယ်လိုလဲဟာဒီဥစ္စာရမရှိဘူးကျမ်းစာထဲမှာကဲအခုကျွန်တော်ဒီဥစ္စာကိုကောင်းကောင်းလေးရှင်းပြချင်ပါတယ်တချို့လူတွေဟုတ်တယ်မဟုတ်ပါတယ်ခင်ဗျားတို့ကျမ်းစာပြည့်စုံတယ်ဆိုရင်ခင်ဗျားတို့ကျမ်းစာထဲမှာလူမဲကိုဖန်ဆင်းတဲ့အကြောင်းလူဖြူကိုဖန်ဆင်းတဲ့အကြောင်းလူဝါတွေကိုဖန်ဆင်းတဲ့အကြောင်းကျွန်တော်တို့ဆိုလူညိုတွေအတွက်ဖန်ဆင်းတဲ့အကြောင်းပေါ့နော်ပါသလားအဲ့ဒီလိုကျမ်းစာထဲမှာပါတယ်ဆိုရင်ကျွန်တော်နော်ခရိယန်ဖြစ်မယ်ယုံမယ်လို့လူတယောက်ကပြောတယ်ဆိုပါစို့အတိတ်တွေမရှိဘူးဘာဖြစ်လို့လဲကျွန်တော်ပြောတဲ့ယုံကြည်ခြင်းနဲ့တခြားစီဖြစ်တယ်
ဖျားတကယ်လူမဲကိုဖန်ဆင်းတယ်ဆိုအချက်ကလေးတွေ့တာနဲ့ဖျားကိုယုံမယ်ဆိုတာဟာကဲတင်ခြင်းအတွက်လုံလောက်တော့အရာလည်းမဟုတ်အတိတ်ပဲလည်းမရှိဘူးဒီနေ့ကျွန်တော်လူတယောက်ကလည်းမေကုန်းကိုကောင်းကောင်းမွန်မွန်မေးပါတယ်ကျွန်တော်အိမ်မှာပဲလာမေးပါတယ်ကျွန်တော်ကောင်းပြောပြတယ်ကျွန်တော်တို့ရဲ့ဖျားသည်ကဘာကြီးနဲ့ဒီလူသားတွေကိုဖန်ဆင်းတော်ဖျားဖြစ်တယ်ဒီကျမ်းစာပြောနေတဲ့ဖျားဖျားတကယ်ဖန်ဆင်းတယ်ဆိုဖန်ဆင်းရှင်ဖြစ်တဲ့ဖျားတကယ်အမြင်မှာသူ့သားသမီးတွေအားလုံးကိုအဖြူအမဲမမြင်ပါဘူးမိဘတွေကကိုသားသမီးတွေကိုဘယ်သူချောတယ်ဘယ်သူလှတယ်ဆိုတာခွဲခြားမနေဘူးအားလုံးကိုချစ်တာအတူတူပဲဖျားတကယ်ရဲ့အမြင်မှာအယိပြားအယောင်ကွဲတာမရှိပါဘူးကျမ်းစာကလည်းပဲကျွန်တော်ရဲ့တမန်ကျမ်းစာသည်နော်ခွဲခြားအသားရောင်ခွဲခြားတဲ့ကျမ်းစာမဟုတ်ဘူး Our Bible is not a racist it's not racism နော်ဒါကြောင့်မလို့ race နဲ့ပတ်သက်လို့ရှိရင် color skin color တို့အဓိကပြောမပြောဘူးဥပမာပြမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာယေရမယအခန်းကြီး73ငယ်23မှာဒီလိုရှိတယ်အဲသယောပိလူသည်မိမိအည်၌အစင်းကို၎င်းကျက်တဲ့သည်မိမိအကွက်ကြားတို့ကို၎င်းပြောင်းလဲနိုင်တယ်လို့ဒီနေရာမှာအဲသယောပိဆိုတာအီသီယိုးပီးယန်ကိုပြောတာဖြစ်တယ်အီသီယိုးပီးယန်ဆိုတာလူမဲကိုပြောတာဒါပေမဲ့ကျမ်းစာလူမဲတော့မပြောဘူးအီသီယိုးပီးယန်နဲ့သူပြောပါတယ်ကျူးလေးပဲအသားအရောင်ကိုကျမ်းစာဘယ်တော့မှမခွဲဘူးဒါကြောင့်ဖျားတကယ်ဒီအစာအုပ်နဲ့လူယောက်ျားနဲ့လူမိန်းမကိုဖန်ဆင်းအဲ့ဒီထဲမှာဖြူမဲ့သူမဲမဲ့လူတို့တို့ပါပြီးသားဖြစ်ခြင်းဖြစ်မယ်တို့တော့ကျမ်းစာအဲ့ဒါကိုစိတ်မဝင်စားပါဖျားဒီလူယောက်ျားနဲ့လူမိန်းမကိုဖန်ဆင်းနေတာပါပဲအဲ့တော့ဒါကျွန်တော်ဣရောစာချက်ကားပြီးတော့ကျွန်တော်ပြောပြတာပါနော်တကယ်တော့ပြောချင်တာကဖျားသခင်ကလူဖြူနဲ့လူမဲကိုဖန်ဆင်းတယ်ဆိုတာကိုသိရင်သူ့ကိုငါယုံမဲဆိုတာအကျိုးမရှိပါဘူးဘာအတိတ်ပဲမှလည်းမရှိဘူးကဲတင်ချင်းတွေ့လည်းမလုံလောက်ဒါကိုကျွန်တော်ပြောချင်တာပါဒါကြောင့်မလို့ဖခင်အကြောင်းကိုအကုန်သိမှယုံမယ်ဆိုလို့ရှိရင်အကုန်သိယုံနဲ့ယုံအကုန်သိယုံနဲ့တကယ်ပဲကဲတင်ချင်းရလောက်တော့ living faith လို့မရပါဘူးဒါကြောင့်မလို့အခုခါကျွန်တော်တို့ကစစ်မှန်သောယုံကြည်ခြင်းလုံလောက်သောယုံကြည်ခြင်း complete living faith ဆိုတာပါလေနံပါတ်1သခင်ယေရှုခရစ်တော်သည်ငါ၏ကျွန်တော်ရဲ့ကျမရဲ့ကိုယ်ပိုင်ကယ်တင်ပိုင်ရှင်သခင်ဖြစ်တော်မူတယ်လို့ယုံရမယ်ကယ်တင်ယုံတယ်မကပိုင်ရှင်ကျွန်တော်တို့ကိုပိုင်တဲ့ပိုင်ရှင်သခင်ဖြစ်ရမယ်ကျမ်းစာထဲမှာကျွန်တော်တို့ဟိုဘက်ကတော့ပြောပြပြီးနော်သခင်ဆိုတာဘာကြောင့်မလို့အဓိကရေးထားတယ်သခင်ဆိုတဲ့နေရာမှာအမြဲတမ်းကျွန်တော်တို့ကဒီခစ်လူရဲ့အတွေးခေါ်နဲ့ဆိုလို့ရှိရင်နည်းနည်းခက်တယ်အဲ့ဒီတမန်ကျမ်းကိုရေးတဲ့ခေတ်တုန်းကဆိုလို့ရှိရင်ကျွန်းပိုင်ရှင်စနစ်ကအရာကိုခက်စားနေတဲ့အချိန်ဒါကြောင့်မလို့ကျွန်းနဲ့သခင်ဆိုတဲ့စကားလုံးလေးပြောလိုက်ရင်လူတွေအားလုံးအရန်ရှင်းတယ်ခုခေတ်လူတော့မရှင်းဘူးဘာလို့ကျွန်တော်ကျွန်းမှမမြင်ဘူးတာကိုကျွန်းပိုင်ရှင်လည်းကျွန်တော်မမြင်ဘူးတမိုင်းမှာပဲတင်ဘူးတယ်အဲ့ဒါကြောင့်မလို့တွက်ကြည့်ရနည်းနည်းပြေးကြည့်မှလည်းရတယ်သူတို့ခေတ်တုန်းကကြည့်နေပါနော်ကျွန်းတယောက်ကိုလူတယောက်ကဝယ်လိုက်လို့ရှိရင်ကျွန်းဒီအလွယ်ဆုံးပြောမယ်ဆိုစကားပြောတော့တိရစ္ဆာန်ဖြစ်တယ်မလားလူအစ်စ်တို့မှမရှိဘူးအဲ့ဒါပြောလို့ဘုရားကျွန်တော်တို့ meeting အပြီးမှာအမေရိကန်မှာရောက်မှဘယ်လောက်ဖြောင်းဟိုအခြေအနေကောင်းတယ်ဆိုတဲ့အကြောင်းပြောရင်းနဲ့ကျွန်တော်တခုပြောပြတာကျွန်တော်အမေရိကန်လေဆိပ်ကိုရောက်မှခြေချလိုက်တဲ့တည်းပြန်တဲ့ကျွန်တော်ရှင်ထဲမှာဘာခံစားတယ်ဆိုအော်ငါလူဖြစ်ပြီလို့ကျွန်တော်ခံစားတယ်အမေရိကန်မှာကျွန်တော်ရောက်ရတဲ့ထူးခြားချက်ကလူဖြစ်တယ်တော့ကျွန်တော်လူအခွင့်အရေးနဲ့ပတ်သက်တမရနဲ့ကျွန်တော်တို့ကဒန်းတူဟိုရှိတော့ကျွန်းပိုင်ခင်တော့ကျွန်းပိုင်ရှင်ခက်တော့ကကျွန်းရဲ့ဘဝစဉ်းစားတဲ့အခါနားကိုမလဲနဲ့တို့ဒီလူဖြစ်တော်လည်းပဲတရိစ္ဆာန်နွားဆိုရင်နှစ်ဖားကြိုးတက်ထားတဲ့နွားနဲ့တူတယ်
နွားတော်မဟုတ်ပါလူဖြစ်တယ်စကားပြောတယ်တိုးတော့တရိษံစစ်ဖြစ်တယ်သူ့ကိုဝေတဲ့သူကအပြေးအစီးလုံးလုံးလျာလျာပိုင်ဆိုင်တယ်တတ်လို့ရင်တတ်နိုင်တယ်တွားစွန်တွားမယ်ထိုင်းစွန်ထိုင်းမယ်တေးစွန်တေးရအသက်ကိုလည်းပိုင်တယ်ဆိုတော့ဂျွန်တယောက်ရဲ့ဘဝမှာတခင်ရဲ့စကားကိုအကုန်လုံးမြေဝယ်မကြနားထောင်လိုက်တာရတယ်အဲ့ဒီအကြောင်းကိုလူတွေအားလုံးကသိပြီးသားပဲဒါကြောင့်အဲ့ဒီနောက်ခံနော်အဲ့ဒီရေခံမြေခံအတွေးခေါ်လေးနဲ့တွက်ကြည့်လိုက်လို့ရှိရင်ယေရှုဒီတခင်ဖြစ်တယ်လို့ပြောလိုက်တာ ਨੇ ဘာဒီပဲလေယေရှုရဲ့စကားကိုတစ်ခေါက်မှမပယ်ရဘူးအကောင်လုံးမြေဝယ်မကြက်လိုက်နာရမဲဆိုတဲ့အဓိပ္ပာယ်ပါတခင်ဖြစ်တဲ့အတွက်ကြောင့်လို့ဒီတခင်ကတို့ကိုသွေးနဲ့ဝယ်ထားတာဖြစ်တဲ့အတွက်ကြောင့်လုံးလုံးလျာလျာကျွန်တော်တို့ကိုသူပိုင်တယ်တဲ့ဥစံပိုင်အဲ့ဒီသဘောရှိတယ်ဒါကြောင့်မလို့စစ်မှန်သောယုံကြည်ခြင်းဆိုတာယေရှုခရစ်သည်လေဝါကတိုင်ပေါ်မှာကျွန်တော်ကျမတို့အတွက်အသေးခံခဲ့တယ်ခရစ်တော်ဒီကျွန်တော်ကျမတို့ရဲ့ကယ်တင်ပိုင်ရှင်ဖြစ်တယ်ခရစ်တော်ဒီကျွန်တော်ကျမတို့ရဲ့တခင်နဲ့ဖြစ်တယ်ဒါကြောင့်ကယ်တင်ပိုင်ရှင်တခင်ဆိုအမြဲတမ်းထည့်ရတာကစကားနားထောင်ဖို့အမြဲပါတယ်ဆိုမှတ်ထားပါဒါကြောင့်အလွယ်ဆုံးကျွန်တော်ပြောပြမယ်တခင်ယေရှုလို့ပြောလဲတခင်ပါလာတဲ့တပြအဓိပ္ပာယ်ပါလေသူ့စကားကိုအကောင်လိုက်နာရမယ်ဆိုတဲ့အဓိပ္ပာယ်မနာတော့ဘာဖြစ်လို့တခင်လေပိုင်ရှင်တခင်ဒါကြောင့်ဆရာကြီးယုဒတန်က God ဆိုတဲ့နော် God အင်္ဂလိပ်လို Theos ဂရိလိုတော့ Theos နာဟီဘရူလိုတော့ Elohim Yahweh Yahweh ဆိုတဲ့နေရာတိုင်းမှာတခင်ဖျားတခင်ဖျားလို့တော့ပါတာပြန် Elohim ဆိုတဲ့နေရာတိုင်းမှာဖျားတခင်ဖျားတခင်လို့နောက်ဆုံးတော့သူပေါင်းချက်တော့ပမာလိုဘာသာပြန်မဲ့ကဖျားလို့ပြောလိုက်ရင်ဆရာကြီးယုဒတန်အတွက်ကမလွယ်ဘူးဗမာပြည်မှာတည်တဲ့အတိုင်းဖျားဆိုတာလေဘယ်နှမျိုးရှိတယ်တူဖျားဆိုတာကအော်ဂေါရမဗုဒ္ဓကိုလည်းဖျားခေါ်တာပဲသူနောက်ကိုလိုက်တဲ့ဘုန်းကြီးတွေကိုလည်းပဲဖျားလို့ခေါ်တာရှင်ဘုရင်တွေကိုလည်းပဲမလပါဖျားလို့ခေါ်ရတယ်မြို့စားကြီးတွေရွာစားကြီးတွေခုခေတ်တော့မြို့အုပ်တွေတကြီးရွာတကြီးတွေအားတိုင်းလည်းပဲဖျားခေါ်ရတယ်စီဒီပထိုးတွေကိုလည်းပဲဖျားလို့ခေါ်ပြန်တယ်ဖျားရများလို့တဲ့ခါကျတော့ဆရာကြီးယုဒ္ဓတန်ဘလောက်ကောင်းရှုပ်မလဲဆိုတော့ကျွန်တော်စဉ်းစားတယ်အဲ့တော့သူကနောက်ဆုံးကျတော့စကလုံးထွေလိုက်တယ်ဘယ်လိုထွေတယ်လဲထာဝရဖျားသခင်ထာဝရအသက်ရှင်တော်ထာဝရရှင်ထာဝရပြီးတော့ဖျားပြီးတော့သခင်မရပါသခင်ယေရှုလို့ပါဇက်ကပြောတာနဲ့တွေ့ရတယ်ယေရှုပြောတဲ့စကားကိုကျွန်တော်ကျမလိုက်နာပါမယ်လိုက်နာပါလေဆိုတာမြင်သိတာပါအဲ့ဒါမပိုင်ကဲတင်ရှင်းမပြည့်စုံပါဘူးကဲနံပါတ်1ကဖျားသခင်ဝိညာဉ်တော်မှုတ်သွင်းတဲ့ဒီတမန်ကျမ်းစာဒီအမှားမရှိအလုံးမှန်တယ်လို့ယုံကြည်ရမယ်ကျမ်းစာပေါ်မှာတန်တရားရှိနေတယ်ဆိုရင်ဒါမမှန်ဘူးဘာဖြစ်လို့လဲကျွန်တော်တို့ရဲ့Baptist distinctive လို့ခေါ်တယ် Baptist distinctive ဟိုခုနခု6ခု9ခုလောက်ရှိတယ်မှာအဓိကအကျမ်းဖြစ်တော့6ခုပေါ့ဒါပေမဲ့ထပ်ခွဲတဲ့က9ခုနံပါတ်1 Bible is the sole authority တမန်ကျမ်းစာဒီအချုပ်အချာအာနာပိုင်တော်ဖယားသခင်ရဲ့စကားတော်ဖြစ်တယ်ဒါကျွန်တော်တို့ယုံကြည်တာတမန်ကျမ်းစာကိုမယုံကြည်ရင်ကျွန်တော်တို့ကဖယားကိုလည်းမယုံကြည်နိုင်ဘူး။ဘာဖြစ်လို့လဲ။ဒီဖယားအကြောင်းကိုဒီကျမ်းစာကနေသိရတာ။ဒီဖယားအကြောင်းကိုဒီကျမ်းစာကပြောပြတာ။ဒါကြောင့်ဒီကျမ်းစာမပါဘဲနဲ့ကျွန်တော်တို့ကဖယားကိုမသိနိုင်ဘူး။တချို့ကပြောကြတယ်ကျမ်းစာအရေးမကြီးဘူးဖယားကိုအရေးကြီးတယ်။မလုံးနဲ့ကိုလို့မှားသွားတယ်။သူ့ရဲ့နှုတ်ကပတ်တော်နဲ့သူနဲ့ခွဲလို့မရဘူး။
ဆရာဝီလျံနဲ့သူပြောတဲ့စကားနဲ့ခွဲလို့မရဘူးရှင်ဘုရင်တပားနဲ့သူ့ရဲ့အမိန့်နဲ့သူခွဲလို့မရဒါအမိန့်ကတတ်သူကတတ်ဘုရင်တတ်ခွဲလို့မရဘူးဒါကြောင့်ဖယားအကြောင်းဖယားနဲ့သူ့ရဲ့စကားကိုရေးထားတဲ့ဒီဥစ္စာတွေကလုံးဝခွဲလို့မရဘူးအဲ့ဒါချက်ကလေးလေးကျွန်တော်ဘုသူတ္တနဲ့ပြောချင်ပါတယ်တချို့ကပြောလိမ့်မယ်ကျမ်းစာတဲ့ပို့ပြီးတော့ဒီကျမ်းစာကပြောတဲ့ဘုရားပို့ရေးကြည့်တယ်မှန်ပါတယ်တိုးတော်လေဒီကျမ်းစာမရှိတယ်အဲ့ဒီဘုရားဘာပြောတယ်ဆိုဘယ်သူသိမလဲဟုတ်တယ်မလားဒါကြောင့်ဒီမှာဘုရားပြောတဲ့အရာအားလုံးဒီမှန်တယ်အမှားမရှိ inerrancy of the Bible infallible နော်အဲ့နောက်နံပါတ်3အနေနဲ့ဟာခရစ်တော်ယေရှုခရစ်တော်ရဲ့ဂတိတော်ဒီဂတိတော်လေအားလုံးဒီမှန်ကန်တယ်သူဂတိပြတဲ့တိုင်တကယ်လုပ်မယ်ဆိုတာကိုကျွန်တော်တို့ယုံဖို့လိုတယ်ဒါကြောင့်မလို့စစ်မှန်သောယုံကြည်ခြင်းမှာအချက်၃ချက်ပါတယ်ခရစ်တော်ဒီမိမိရဲ့ကိုယ်ပိုင်သခင်ဖြစ်တယ်တမန်ကျမ်းစာဒီမှန်တယ်ခရစ်တော်ဘုရားသခင်ဘုရားသခင်ရဲ့ဂတိတော်ဒီဘယ်တော့မှမပြတ်ဘူးအမှန်တိုင်းဖြစ်မယ်လို့ကျွန်တော်ယုံဖို့လိုတယ်ကဲအခုကျွန်တော်တို့ရဲ့ဩဝါဒနံပါတ်6ကဗတ္တိဇံတစ်ပါးတဲ့ one baptism နှစ်ချင်းမင်္ဂလာဗတ္တိဇံတစ်ပါးပဲရှိတယ်ဆိုမဲ့ခုခေတ်မှာကျွန်တော်တို့ကဗတ္တိဇံနော်နှစ်ချင်းမင်္ဂလာယူတဲ့ခါကျတော့မတူကြဘူးတချို့ကဖြန်းတယ်တချို့ကပက်တယ်တချို့ကရေဆက်ကလေးနဲ့အဲ့လိုချတယ်တချို့ကရေထဲမှာဘုံနဲ့တခါလေပလုံးနဲ့မြုပ်သွားတဲ့ဖြစ်အောင်နှစ်တယ်ဘယ်ဟာပူမှန်တယ်လဲနော်ညင်းနေကြတယ်ညင်းနေကြဘယ်ဟာပူမှန်တယ်လဲတိလားပြောလိုက်ရင်ကိုယ်ကချင်းတို့လို့ဖြစ်သွားနိုင်တယ်အိုးအသိတော်ကနဦးအသိတော်မှာတော့ကိစ္စမရှိပြဿနာမရှိဘူးကြာလာတဲ့အခါမှာခရိယာနေများလာတဲ့အခါမှာနှစ်ချင်းမင်္ဂလာပေးပုံနဲ့ကွဲသွားတယ်ဒါပေမဲ့ဒီဥစ္စာကိုအဓိကကျွန်တော်မထားချင်ပါဘူးတခုတော့ရှိတယ်သိထားဖို့တခုရှိတယ်ကျွန်တော်နှစ်ချင်းတယောက်ဖြစ်တဲ့အတွက်ကြောင့်နှစ်ချင်းမှန်တယ်လို့ကျွန်တော်မပြောပါဘူးကျမ်းစာအရကျမ်းစာထဲမှာပြောတယ် Greek စကားလုံးနဲ့ baptizo လို့ခေါ်တယ် baptizo ဆိုတာမြုပ်တာ to dip to immerse baptism ဆိုတာနော်ဒါပေမဲ့နောက်ပိုင်းမှာတကယ် scholar တွေပါပဲဒီခရိယာန်တွေပါပဲဒီ Greek စကားလုံးကဖြန်းတယ်ဆိုတာအဓိပ္ပာယ်လဲပေါက်တယ်ဆိုမှတခါလဲချဲ့ပြီးယူသွားကြတဲ့ခါကျွန်တော်တို့ကလည်း Greek စကားကိုယ်စကားမဟုတ်တဲ့ခါကျတော့ညှင်းခုန်လို့ပေါ့တော်တော်ခက်တယ် strong ရဲ့ commentary မှာဒီလိုရှိတယ် Thal ရဲ့ commentary မှာပါဖြစ်တယ်Greek ပြီးတာနဲ့လည်းများနေတဲ့ခါကျဘသူညင်းခုန်ကြတာဒီနေ့တယောက်မပြီးနိုင်ဒါကြောင့်မပြီးနိုင်တော့ညင်းခုန်ခြင်းကိုကျွန်တော်လည်းမဆက်ချင်ဘူးနော်စိုင်းတိဆိုင်ပြောတဲ့စကားလေးဆိုတော့ဇမျောကြီးကိုကျွန်တော်တို့မဆက်ချင်ဘူးမျောပါစေဒါပေမဲ့တမန်ကျမ်းစာရနှစ်ချင်းခံတယ်ဆိုတာဘယ်လိုဟာမျိုးလဲလို့ကျွန်တော်တို့သိချင်တယ်ဒီကျမ်းစာလေးကိုကျွန်တော်ကျမ်းပိုက်လေးတစ်ခုဖတ်ပြချင်တယ်ယောမခန်းကြီး6ငယ်3-4မှာယေရှုခရစ်၌ဗတ္တိဇံကိုခံတော်သူရှိသည်များတို့သည်အသေးခံတော်မူခြင်း၌ဗတ္တိဇံကိုခံကြသည်ဟုတင်တို့မသိသလောထို့ကြောင့်အသေးခံတော်မူခြင်း၌ဗတ္တိဇံကိုခံတော်အဖြစ်ထိုသခင်နှင့်အတူတကြိုခြင်းကိုခံကြ၏အကြောင်းမူကားခရစ်တော်သည်ခမဲတော်၏ဘုံတကူအဖြစ်တေခြင်းမှပြန်ရှင်တော်မူသည်နည်းတူငါတို့သည်လည်းပဲအသက်တော်အသက်တာ၌ကျင်လည်ကြရသည်အဲ့တော့နှစ်ချင်းခံခြင်းရဲ့သဘောတရားကရှင်ပေါလုကကောင်းကောင်းရှင်းပြပါတယ်သခင်ယေရှုသည်လူသားအလုံးတို့အသေးခံတယ်အသေးခံပြီးတဲ့နောက်သူ့ကိုအုတ်ဂူထဲမှာသူ့ကိုမြုပ်ထားလိုက်တယ်3ရက်မြောက်သောနေ့မှာဘုရားသခင်တကူနဲ့ပြန်ရှင်းပြန်ထားမြောက်လာထိုအဲ့ဒီဥစ္စာကို symbol အဲ့ဒီဥစ္စာကိုတာရကယူပြီးတော့နော်ပုံဆောင်ပြီးတော့ကျွန်တော်တို့ကရေထဲမှာနှွှက်လိုက်ခြင်းဒီအပြစ်တရား၌ကျွန်တော်သေခြင်းကိုပြတာဖြစ်တယ်ခရစ်တော်ကိုမြေမြုပ်တတ်တယ်ဥက္ကုမှာမြုပ်တယ်လို့မြုပ်ထားတဲ့သဘောကိုပြောတာဖြစ်တယ်
Yerena ne pienso le se la chindi, carito di te gentiago, au mi però simpian tamyaude, a tetto a tetta. Lu tet anine pian però simpian tamyaudarago, pong sound tara pipare. Eri nidi, a man sondo, ne chemmingla pite, jansa ya. No? Che ero, pape pio pio generua, yong jin ma. Yene nede pop maကျွန်တော်တို့ကစကားများပြီးတော့စကေလူမဲ့အစားအဲ့ဒါတက်ကိုရည်ကြီးတဲ့ spiritual baptism ဝိညာဉ်နဲ့ချင်းခံခြင်းအပိုင်းလေးကိုကျွန်တော်တို့တူညီအောင်ကျွန်တော်အဲ့ဘက်ကိုဦးစားပေးခြင်းတယ်လူတယောက်ဒီ character ကိုမိမိရဲ့ကဲတင်ပိုင်ရှင်ဖြစ်ယုံကြည်ပြီးတော့နောက်ကနေဝန်ခံလိုက်တာတဲ့တပြိုင်နက်တည်းရေထဲမှာမဝင်ခင်ကသူ့အထဲမှာဘုရားသခင်တကူတော်အဖြစ်တန်ရှင်းသောဝိညာဉ်တော်ရဲ့ baptism ပေးခြင်းခံရပြီ။ Hallelujah ယေရှုကိုယုံကြည်တော်သူတွေယုံကြည်တာနဲ့ချက်ချင်းမမြင်ရတဲ့ဘုရားသခင်ရဲ့ဝိညာဉ်တော်နဲ့တင့်ကိုနှစ်ချင်းပေးပြီးသားဖြစ်တယ်။တကယ်ယုံကြည်ကြောင်းကိုပြဖို့အတွက်ကျွန်တော်တို့ရေထဲမှာနှစ်ပါတယ်တချို့ကဖြန်းပါတယ်။ဒါဟာပုံဆောင်ချက်ပဲဖြစ်ပါတယ်။အရေးကြီးဆုံးကဒီအထဲမှာဝိညာဉ်တော်ရဲ့နှစ်ချင်းမင်္ဂလာခံယူဖို့တည်းအရေးကြီးဆုံးဖြစ်တယ်။နော်အဲ့ဒါလေးကိုကျွန်တော်ပြန်ပြောချင်တယ်။ကဲအခုတော့ဩဝါဒနံပါတ်9ဖယားသခင်တဇူတီ one God we have only one God ဖယားတဇူတီပဲရှိတယ်အဲ့တော့ဒီမှာကျမ်းစာထဲမှာအဖခမဲတော်တတိထားရလို့ရှိကြတယ်ကဘာပေါ်မှာရှိတဲ့ဘာသာတိုင်းမှာသူတို့ရဲ့ဖယားကိုဘယ်တော့မှအဖလို့သူတို့မခေါ်ရဲပါဘူးခေါ်ပိုင်ခွင့်လည်းမရှိဘူးခရိယန်ဘာသာတစ်ခုတည်းကသာလျှင်ဖယားကိုအဖလို့ခေါ်ခွင့်ရှိတယ်ခေါ်ရဲကြဘာကြောင့်လဲသခင်ယေရှုကိုယ်တိုင်ကသင်ပေးတာလေဟုတ်တယ်မလားကျွန်တော်မနက်တိုင်း praise and worship ပြီးတဲ့အခါမှာပထနာတော်လို့ခေါ်တဲ့ the Lord's prayer နော်ဖခင်သခင်ယေရှုသင်ပေးတဲ့ဆုတောင်းချက်ကိုကျွန်တော်တို့ကပြောတဲ့အခါကောင်းကင်ဘုံ၌ရှိတော်မူသောအကျွန်ုပ်တို့၏အဖဘလောက်ကြည်နူးစရာကောင်းတယ်ဘလောက်ရင်အေးစရာနှလုံးအေးစရာကောင်းတယ်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်ုပ်တို့၏အဖလို့ကျွန်တော်ခေါ်တိုင်းကျွန်တော်ရင်ထဲမှာစက်သိမွေးတစ်ခါစက်သိအောင်ထားတယ်ခံစားလွန်အားကြီးဖယားသခင်ကကျွန်တော်တို့ကိုသားသမီးလို့သဘောထားတာကျွန်တော်တို့ဒီလေကျွန်တော်အဖကဲ့သို့ချစ်ချင်းမြတ်တာအတိကပေါ်လွင်စေတဲ့အတွက်ကြောင့်မလို့ဒါထူးခြားချက်တစ်ခုပေါ့အဲ့တော့ဒီကျမ်းစာထဲမှာဘာပြောလဲအပေါ်မှာလည်းရှိတယ်တဲ့အတွင်းကနေလည်းပြည့်နှံ့စေတယ်နောက်မှအထဲနိုင်လည်းရှိတယ်ဆိုမှကျမ်းစာပြောတယ်ဒါကတော့အလွယ်ဆုံးနဲ့ကျွန်တော်ပြောမယ်ဆိုလို့ရှိရင်ဖယားသခင်အပေါ်မှာ he is above all ဆိုတာက transcendent ဆိုတာအရာခတ်တဲ့အထက်မှာရှိတာ the highest sovereign နိုင်ငံအုပ်ချုပ်ရေးနဲ့ပြောမယ်ဆိုရင်အချုပ်အခြာအာဏာပိုင်ဖြစ်တယ်အားလုံးကိုဘုရားသခင်ကချုပ်ကင်တယ် God controls everything နောက်တစ်ခုအတွင်းမှာပြည့်နေတယ်ကျွန်တော်ရဲ့အတွင်းမှာလည်းရှိတယ် He is through all ဒါကဘာပြောတာ omnipresent ကိုပြောချင်တာ omni ဆိုတော့ omni ဆိုတဲ့စာရနော်လက်တင်စကားကြီးဖြစ်တယ် omnipresent နေရာတိုင်းမှာရှိတယ်ဘုရားသခင်ဒီနေရာတိုင်းမှာရှိတယ်နော်ကျွန်တော်ပြောပြတာမှတ်ပြီးလို့ရှိပါမယ်ကျွန်တော်ရဲ့ scholar ကြီး theologian Swiss theologian နော် Calvert ပြောတဲ့စကားလေးကိုကျွန်တော်ပြန်သတိရတယ်ကျွန်တော်ငယ်တုန်းကတော့တဲ့ Sunday school တက်တဲ့ခါမှာဆရာမတွေကဖယားသခင်ဟာနေရာတိုင်းမှာရှိတယ် God is everywhere လို့ပြောကြတယ်ကျွန်တော်အဲ့ဒါကိုယုံတယ်ဒါပေမဲ့ကြီးလာတဲ့ခါမှာကျွန်တော်ကိုယ်တိုင်ကတွေ့ကြုံဘုရားနဲ့တွေ့ကြုံခံစားပြီး experience လာတဲ့ခါကျတော့ကျွန်တော်သိတာကတဲ့ everywhere itself is in the hand of
Nia daima lo piore ayari akong long di payat kinya letema be shijare. Hallelujah. Amen. Payat kindi nia daima shida mahubu. Nia daiti tu atema shida. Tu letema tu payat kinya akong long mo chokai thare. Oh, dinya ma chano twa triya. Kweka phedi. Tu na kriyan phedi be. Dame tu ya theology nene chaw twa la. ဖျားသခင်ကကဘာလောကကြီးကိုဖန်ဆင်းနေဆိုသူတို့ယုံတယ်လက်ခံတယ်တိုးတော့တဲ့ဖျားသခင်ကဘာကြီးကိုဖန်ဆင်းတဲ့ခါကျတော့တဲ့ဘာနဲ့တူလဲဆိုနာယီလောက်တူနဲ့တူတယ်တဲ့ဖျားသခင် God is a watchmaker ဖျားသခင်တဲ့ကဘာနာယီလောက်တဲ့လူနဲ့တူတယ်နာယီလောက်တဲ့လူကနာယီကိုတန်ပတ်တဲ့သူအစစ်စကောင်းလောက်ပေးပြီးတဲ့နောက်ပိုင်းမှာ second လေးတွေတွားဖို့ minute တွားဖို့နာရီတွားဖို့အကုန်လုံးသူလုပ်ပြီးတဲ့နောက်တော့ပိတ်လိုက်ပြီးတဲ့နောက်မှာသူရောင်းလိုက်တယ်ရောင်းပြီးတဲ့နောက်မှာတွားပြီးတော့ဒီလိုလုပ်ဖို့ဆိုသူတွားမလုပ်တော့ဘူးပြစ်ထားလိုက်တယ်လုပ်ပြီးပြီးရင်လွတ်လိုက်တယ်သူ့ဟာသူဆက်သွားတယ်ထိုနည်း၎င်းပဲဘုရားသခင်သည်နာရီလောက်သူကဲ့သို့ဖြစ်တယ်လူတွေကိုဖန်ဆင်းပြီးတဲ့နောက်လွတ်ထားလိုက်တယ်အဲ့ဒါဟာအလေခေတ်နောက်မှာတော်တော်လေးကိုနာမည်ကြီးတယ်အတွေ့အခေါ်ဖြစ်ခဲ့ဘူးတဲ့ဒါပေမဲ့ဒါတွေကိုကျွန်တော်တို့ကမပြောတော့ဘူးဒီမှာရှင်ပေါလုကတမန်ကျမ်းစာပြီးပြောတယ်ဖယားသခင်ဒီနာယီပြုတ်လို့သူကဲ့သို့မဟုတ်ဖယားသခင်ဒီကဘာလောကကြီးလူသားအလုံးကိုဖန်ဆင်းပြီးတဲ့နောက်နေ့စဉ်နဲ့အမျှမပြတ်ကြည်ရှုစောင့်ရှောက်ထိန်းသိမ်းနေတယ် God is in control အားလုံးကိုအမြဲတမ်းကြည့်တဲ့ခရိယာန်ရဲ့ဖယားသည်အော်ကျမ်းစာထဲမှာပြောဣသရေလရဲ့ဖယားသည်နိုင်နေခြင်းမရှိတဲ့ဘယ်တော့မှမအိပ်ဘူးဆိုလိုတာကအမြဲတတိနဲ့လူတွေကိုစောင့်ရှောက်ကျွန်တော်တို့ကိုစောင့်ရှောက်နေတယ်ဆိုတဲ့ချက်ကဲနောက်တစ်ခုကအထဲနိုင်တယ်ဒီဖယားကျွန်တော်အထဲမှာလည်းရှိတယ် He is in all the presence of God immanence ဖယားသခင်ကျွန်တော်နဲ့အတူရှိတယ်အမြဲတမ်းပါရှိတယ်တခင်ရှုမာရိစီမကောင်းကင်မှာဘာပြောလဲတာယောက်ျားကိုဖွားမြင်တယ်နော်သူ့ကိုအီမာနွေလလို့နာမည်ပေးရမယ်အီမာနွေလရဲ့အနက်ကငါတို့နဲ့အတူရှိသောဘုရားသခင် God is with us Emmanuel အဲ့တော့ကျွန်တော်တို့ဘဝရဲ့ဘုရားဒီကျွန်တော်တို့နဲ့အမြဲအတူရှိသောဘုရားဖြစ်တယ်အဲ့တော့နောက်ဆုံးအနေနဲ့ကျွန်တော်ခြောက်တော့မယ်ကျွန်တော်တို့ရဲ့ခရိယာန်ဩဝါဒခုနှစ်ခုအားလုံးကိုခြုံလိုက်တဲ့အခါမှာဘာကိုပြောချင်တယ်စီးလုံးချင်းတလုံးတဝတည်းဖြစ်ခြင်းကိုပြောတာဖြစ်တယ်စဉ်းစားကြည့်နော်ရှင်ပေါလုရဲ့ဒီ F အသေးတော်ကသူဘာပြောပြခြင်းတယ်လဲဆိုအခန်းကြီး1အငယ်1 3အထိအောင်သူဘာပြောလဲနည်းတော့အကြောင်းကြောင့်သူပြောတယ်နည်းတော့အကြောင်းအရာဒီပါလေတခြားမဟုတ်ဘူးဖျားသခင်ရဲ့ရှေ့မှာဂျူးလူမျိုးမဂျူးလူမျိုးခွဲခြားတာမရှိဘူးအားလုံးဒီတက်လုံးတဝတီဖြစ်တယ်ဆိုတဲ့အချက်ကိုရှင်ပေါလုကပြောနေတာအခုလည်းတခါပြတ်ပြတ်ဏီကုန်းပြန်ချုပ်နေတယ်ဖျားကစုတဲ့ရှိတယ်ခရစ်တော်တပါးပဲရှိတယ် one baptism အကုန်လုံး one နဲ့အကုန်လုံးရှိတဲ့ခါကျတော့ဒါတွေအားလုံးကဘာပြောချင်တာလဲကျွန်တော်တို့ဒီတက်လုံးတဝတီဖြစ်တယ်လို့ပြောချင်တာခရိယာန်တွေအားလုံးတလုံးတဝတီဖြစ်တာကိုပြောတာနော်နှစ်ချင်းတွေကြီးပဲတတ်မဟုတ်ကံကနာဘလောက်ပဲကွဲနေအခုပြောတဲ့ဩဝါဒခုနှစ်ခုကိုကျွန်တော်တို့လက်ခံတယ်ဆိုရင်ကျွန်တော်တို့ဒီတခြားနေရာမှာနေရာအနှံ့ပြားမှာရှိတော်လဲပဲကျွန်တော်ရဲ့စိတ်နှလုံးသားဒီတလုံးတဝတည်းဖြစ်နေအဲ့ဒီနေရာမှာတလုံးတဝတည်းအကြောင်းနဲ့ပတ်သက်မှာကျွန်တော်အယူဆမားတတ်တာလေးကိုပြောပြချင်တယ်လူတွေက unity is uniformity ပေါ့နော်လူတွေအားလုံးကတူဖို့အတွက်က uniform ဝတ်တယ်လို့ပေါ့နော် uniform ဆိုတဲ့စစ်သားတွေဆိုရင် uniform ဝတ်တယ်နောက်ရဲတွေလည်းသူတို့ဝတ်ကြတယ်သူကလည်းသူအဲ့လိုဝတ်လိုက်တဲ့ခါကျတော့အားလုံးကတူသွားရောအဲ့လိုချင်ကြတာမဟုတ်ဘူး unity is not uniformity uniform ဝတ်ဆရာကကျွန်မကြည့်ပါကျွန်တော်ဝတ်ပုံဝစားပုံမတူကြဘူးနော်မတူကြဘူးတော့လည်းကျွန်တော်ရဲ့နှလုံးသားတွေခရစ်တော်၌ဆုထားတဲ့အတွက်ကြောင့်အားလုံးဒီတလုံးတဝတည်းဖြစ်ကြအဲ့ဒါကိုပြောပြချင်ဒါကြောင့်မလို့ကွဲပြားနေတဲ့ကြားတဲ့နော် Christianity is unity in diversity အဲ့ဒါလေးမှတ်ထားပါ
Quepian needed Jadagan is sealed there for a career. Alabama to les, Paulin to le. General Jazza jumped to our General Siagia. Piocaret and a good mammy. Pao mi muremola. Pao, Gilai bade. A few gibet suye, Sladala, Sabade. A nijibet suyo, Sabade. A wow, Labade. Tapi me, Pulara she. Any near few of what it was your like my pound to ma, no, quickly net Catunian to do Tala ye. Young so in it, Tiladeca, Pulare. How the Molaz was, I don't talk. I need the Tamalabu Muba would lava, todo a piece. A walebe lava, a few lilies lava, todo. Through the ball like my Orema Talayan. The code any net, Tilabiro, Kala, New Young, Quapiapo, Twilight Anatomia, Pula. Tuni the Gombe, Korean Yujindi, General Silung in the Arab Pites or Amieran, Tria Piba. Upamatico Piopiagene Indiana in Council, Patai, Unia Pagan Peter, Mahatma Gandhi, Togo, Indiana, she Korean, no? I'm a drop made it. Indiana and Mother, Korean, Ajima Zondo Ahagata. Korean people to Luria Mapitch in there, John Yagono, Ahantazra, Luria Korean Mapitch in Jam. Bajo Dada Jam Pitching. The Darab Goma, the architecture, so a no chef period, no, a hand does. Indiana and Macayan do ye, Ajima Sondo, a hand daddy, Ballet, America, to a baby Latilla. Korean the baby. Korean people to Betuga, Dada, so ye, Korean they got Dade. Ballet, Nalila. General Korean they got no. Pasaga Paya, Lega Kaya, huh? General, hope you're on it at the Shimpo, the Chasi Pitaka. General Korea at the Tago, Luria, Geka like the Akama, Korea and the kitchen jar. Tajomodo, Korea and the address, a Jima Sondo, a Namaship, a Hanatadi, Korea and Babe. This is a only Mataba. This is a only Janoro Poma, Mataya Basine. Janoro the Edel of Kijabatsu. Te decha. A good general Yama graciously, no? Tatana Buto, no, General Jujon, Tatana Legend of Punijar. Janoro, holiday yard, a young colony, Mabuli. The Kika of Piazzi, no Pato, Piampura, who didn't sell live Hora, live in Sia Hora Mopo, the other of Piambro Pouty. General the young colony, a young colony. Tapi me. Did the apple like so the Luria? Koyokaya Pite Kacharo. Luria, Kriambata, Winzaro. Candy Umetia Camille, Stanley Joe. American Gandhi, Indiana, Nende, Tadana popular Stanley Joe, to Pialarome, now some retire. Pialameka, now some Gandhi to me body. Gandhi, basically county of Martin Bade, General, a community, Townsend Bade. A good American Watarome. American people Rugu, Gandhi and in Bama General. Gandia Bapulatilla, General Yanta Boja. General Majinaga, Bazane Piolubia. Hello, Camia, Yaloshin, Gandhi below a Tashines or a Lipio Piba, Arachano Pugene. Senzajiba. Gandhi below a Tashines or a Lipio Liba, Arachano Pugena. Papita. General Koreania, Gandhi, Lord General Mapiona and Jamula. Digane General Bama General, Maziamalo, General Jiba. General Piotr, Piova, General Local, Loba, General Neither or Neighbor, David General Martinello, General Pio Namala. Gandhi, the Korean kitchen door led, Mapiki. To a young one named to Pure, General Sapaya. General Kababoma, General Ajaxontia, General Shadire, Korean, by name. Korean machine.
Sermon on the Mount တောင်ပေါ်ဒေသနာဟာကျွန်တော်ကပ္ပပေါ်မှာအကြိုက်ဆုံးကျန်တဲ့ကျမ်းစာတွေအားလုံးထဲမှာအကောင်းဆုံး number 1 the best ဒီ Sermon on the Mount ပဲဒါပေမဲ့ကျွန်တော်ဒီဥစ္စာရန်တဘောကြတော့လေပဲဒီဥစ္စာကိုပိုင်တဲ့ခရိယန်တွေကဘယ်သူမှဒီအတိုင်းအသက်မရှင်တဲ့ခါကျွန်တော်အယံပဲဝမ်းနေသွားတယ် I follow the teaching of Jesus Christ, especially Sermon on the Mount, but I am still a Hindu. I am a Hindu, but I follow Jesus Christ. I want to say,ကျွန်တော်ရဲ့တရားအကောင်းဆုံးကဘာပေါ်မှာအကောင်းဆုံးသောတရားကိုကျွန်တော်တို့ပိုင်ထားပါတယ်တခုပဲလို့ဒီတရားအတိုင်းအသက်ရှင်ဖို့ဒါကြောင့်ယေရှုဒီသခင်ဖြစ်တယ်လို့ကျွန်တော်တို့ပြောတိုင်းသခင်ယေရှုဆိုတဲ့စကားလုံးကျွန်တော်တို့နှုတ်ကထွက်တိုင်းစကားနာထောင်ဖို့တရားကိုလိုက်နာကျင့်သုံးဖို့ဖြစ်တယ်ဆိုတဲ့ချက်ကလေးကိုကျွန်တော်မှားခြင်းပါတယ်နောက်ဆုံးကျမ်းပိုက်လေးတစ်ပိုက်ကျွန်တော်ဖတ်ပြီးတော့အဆုံးသတ်ပါမယ်သခင်ယေရှုကနောက်ဆုံးအဖမ်းမခံရခင်မှာတပည့်တော်တွေအတွက်ယုံကြည်သူတွေအတွက်ဆုတောင်းလိုက်တယ်ဘယ်လိုဆုတောင်းတယ်လဲအိုဖာကိုတော်သည်အကျွန်ုပ်၌ရှိတော်မူ၍အကျွန်ုပ်သည်လည်းကိုတော်၌ရှိတဲ့ကဲ့သို့ထိုသူအပေါင်းတို့သည်ကျွန်တော်တို့ယုံကြည်သူနော်ထိုသူအပေါင်းတို့သည်ငါတို့၌တလုံးတဝတည်ဖြစ်စေခြင်းငါဆုတောင်းပါ၏အာမင်အရောက်တိုင်းကိုဖျားရှင်ကောင်းချီးပေးပါစေအာမင်အခုကျွန်တော်တို့အားလုံးမတ်တရပြီးတော့ကျွန်တော်တို့နောက်ဆုံးတစ်ချင်းနောက်ဆုံးကုံတော်ပြုကုံတော်ချီးမွမ်းတဲ့ချင်းကျွန်တော်တည်ဆိုမယ်ပြီးတာနဲ့တခါလေကျွန်တော်တို့ကောင်းချီးပေးခြင်းဖြစ်ဆုံးသတ်ပါမယ်ကိုတော်နဲ့နီးစေပါဘုရားသခင်ဒီနေရာတိုင်းမှာရှိတယ်ကျွန်တော်နဲ့တူရှိတယ်ကိုတော်နဲ့နီးဖို့အတွက်တော့ဒါယာကုပ်ထွက်ပြေးတဲ့အခါမှာအိပ်ပျော်နေတော့အိမ်မက်မက်တယ်ကောင်းကင်ဘဝနေလေကားတွေဆင်းလာပြီးတော့တခါတယ်နော်ကောင်းကင်ဘဝနေဆင်းလာတော့သူ့ကိုစောင့်ရှောက်တော့သူမြင်နေအဲ့ဒါကြောင့်ချစ်စားပဲဖျက်အဲ့ရနေဆက်ဆိုထားတဲ့တခြင်းဖြစ်ပါတယ်ကြရအောင်နော်